LND ရဲ့ pressure ပဲဒါဘာပဲဖြစ်ဖြစ်သူတို့ဘလို့ကြီးပါ誒ဘလို့ပြောနေပြောနေအာ LND အောက်စုရဲ့ pressure ဆိုတော့ဒါတအားတအားထင်ရှားလေဟိုအရင်တော့ဟိုအာနာရှင်တွေလုတ်ခဲ့တဲ့ပုံစံနဲ့ခက်စင်စင်ပဲဖြစ်လာတယ်ဒါကြောင့်မလို့ပဲထင်ပါတယ်တချို့တွေကပြောတာအာအောင်ဆန်းစုကြီးကဒီမိုကရေစီစနစ်နဲ့တက်မှာသူကဒီမိုကရေစီအာနာရှင်ပဲလို့ပြောကြတယ်နော်အဲဒါရီကအောင်ဆန်းစုကြီးမျက်စိတစ်ဖက်မိတ်ထားမယ်အဲနားတစ်ဖက်ပိတ်ထားမယ်ပါစပ်မပြောရမယ်လို့ဒါသူကဒါတွေကိုပြောတယ်အဲ့ဒါအတူအချိန်တန်လည်းမလုပ်နိုင်ဆိုရင်တစ်ချက်တည်းပြီးသွားကိစ္စပါ။ကြောင်မှာဖြစ်တဲ့ဗိုလ်ချုပ်ကျေးရုပ်ပါညာဆိုတာဟိုပါဟိုပါကြီးပါ။ရှင်းရှင်းပြောရင်လေဒီနိုင်ငံရေးကစားကွက်ဗိုလ်ချုပ်နဲ့ပါဆိုင်ဗိုလ်ချုပ်အလကားနေထိုင်ရင်သူမျက်ကောင်လှောက်တာ။နိုင်ငံရေးပါတီနဲ့လည်းမဆိုင်နိုင်ငံရေးကစားကွက်တည်းမှာခံနေရတာ။ကျေးရုပ်ကဟို issue တစ်ခုအနေနဲ့တင်တာ။ကျွန်မရှိတဲ့နေရာရှိမှမရှိတဲ့နေရာမရှိဘူး။ဒါပေမဲ့ issue ဖြစ်အောင်ပါပေါ့။debate ပါလေနိုင်ငံရေး political debate ဖြစ်အောင်ဟိုဆွာလိုက်တဲ့သဘောတကယ်လက်ရှိကရားကိုပိုင်ကရားရန်ကွင်းတော့ကရားတမိုင်းကြောင်းတော့ဘာမှမဆိုင်ကျွန်တော်တိတလောက်တော့အဲ့ဒါကရားလူငယ်တွေပြောတဲ့စာမှန်တယ်လေနော်တကယ်ကအာပိုချုပ်ရုပ်ထုကိုပြရပြင်တာတသက်လုံးမဆိုင်နဲ့တော့မဆိုးလို့ပါအောင်ဒါမဲ့လို့သူတို့ရဲ့ဆိုင်ရာလူမျိုးစုတွေမှာလည်းသူတို့ဟီးရိုးတွေရှိတော့ဒါတွေရဲ့အခက်ခဲတာကိုပြစ်ပယ်လို့မရပါဘူးเนาะအဲ့တော့အဲ့ဒီအခက်ခဲတာကိုဟိုဒီကိုပေးရမယ်သူတို့ရဲ့ဟိုဟာဟိုเนาะသူတို့ရဲ့ခေါင်းဆောင်တွေတော့သူတို့နေနဲ့ဂုံပြုတ်ချင်တာကိုတခွမရမယ်တိုင်းသားခေါင်းဆောင်တွေရဲ့ကြီးရုပ်ကိုအတိမတ်ပြုတ်ချင်တယ်မြောက်စားချင်တယ်ဒါကိုအတိမတ်မပြုတ်ဘူးဒါပေမဲ့ဘူကျော်အောင်ဆန်းကြီးရုပ်ကြီးပဲလိုက်ပြီးတော့မှဟိုဇာဘော့ဟိုလိုက်ပြီးတော့သက်စင်နေမယ်ဆိုရင်ဒါကလည်းမသိတော့တဲ့အနေဒါလည်းမဖြစ်သင့်ဘူးဒါကဟိုပြောမယ်ဆိုရင်တော့လည်းတစ်ဖက်ကဒါလည်းမဟာလူမျိုးကြီးဟိုဝါရကူတနီးတလန်းနဲ့ပေါ့ဗျာအကောင့်တက်ဖော်နေတယ်လို့ပဲဟိုတိုင်းသားတွေဘက်ကခံစားမိတယ်ဘူချိုအောင်ဆန်းကိုကျွန်တော်မလေးစားလို့ပြောတာပေါ့နော်ဘူချိုအောင်ဆန်းရဲ့ခြေရုပ်ထက်ဘူချိုရဲ့စိတ်ဓာတ်ကပုံပြီးမှအလေးထားတာဖြစ်တယ်။ဒါကြောင့်မို့ဒီခြေရုပ်ကကရင်ပြည်နယ်မှာတွားထားတယ်ဆိုလို့ရှိရင်ပြဿနာပေါ့။ဒီနေ့ဒီချိန်ခါမှာကျွန်တော်တို့နိုင်ငံမှာကဘူချိုလိုစိတ်ဓာတ်ရှိတဲ့ဘူချိုတွေအများကြီးလိုတာပေါ့။ခြေရုပ်ကျွန်တော်တို့မလိုပါဘူး။အဓိကတော့ခြေရုပ်ကလူတွေလုတ်ထားတဲ့လူဖြစ်တယ်။ဒါကြောင့်မို့လူတွေဖန်တီးနိုင်တဲ့စိတ်ဓာတ်ကိုကျွန်တော်တို့ကဝင်လို့ရတာဖြစ်တယ်။